live shopping season ကိုအကြည့်ရှုအားပေးနေကြတဲ့ပရိသတ်များခင်ဗျာအခုဆိုလို့ရှိရင်တော့ပရိသတ်တွေအားလုံး shopping ထွက်လာမှာတော့ကျွန်တော်ချင်းယူ shopping ရမယ်ဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့ချင်းယူကနေပြီးတော့ဘယ်လိုမျိုးပစ္စည်းတွေကိုကျွန်တော်ဘယ်လိုမျိုးဈေးနှုန်းနေနဲ့ရောင်းချပေးသွားမလဲဆိုတော့ချင်းယူကတာဝန်ရှိသူတွေဖိတ်ခေါ်လိုက်ပါတယ်ဗျာအင်္ဂလာပါမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါဟုတ်ကဲ့တော့ချင်းယူ shopping ရောင်းပေးကြတဲ့ customer များအားလုံးမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါဒီနေ့မှာဆိုရင်လည်းချင်းယူကနေပြီးတော့ဟိုပစ္စည်းလေးတွေပါလာပြီပေါ့နော်ဟုတ်ကဲ့ပါပြီးတော့ဈေးတွေလည်း shopping season လေးပါလာပါတယ်အော်ဟုတ်ပြီပါဝန်သားကြတဲ့နေ့ပဲအဲ့တော့ကျွန်တော်မနေ့တော့ကျွန်တော်ရောင်းခဲ့ဆိုတော့မနေ့ကရောင်းရတဲ့အခြေအနေလေးပြောပြပါဦးဟုတ်ကဲ့မနေ့ကလည်း customer များပေါ့နော်ကြိုက်ကြတယ်သူတို့ကလေဒီနေ့ promotion တွေရှိရဲဆိုတော့ဒီနေ့လည်းထပ်ပြီးတော့အားပေးကြပါမယ်အော်ဟုတ်ပြီပါအဲ့တော့ဒီနေ့လည်းထပ်ပြီးတော့အားပေးပါဦးမနေ့ရောအားပေးခဲ့တဲ့ customer တွေလည်းကျေးဇူးတိုင်းပဲတင်ပါတယ်ကြာဟုတ်ကဲ့ပါအဲ့တော့ဆိုရင်ပြမအောင်လုံးအနေနဲ့ချင်းခုကအမြင်လက်ဆောင်ပေးနေကြဖြစ်တဲ့အစီအစဉ်လေးနဲ့ဆက်လိုက်ရအောင်နော်ဟုတ်ကဲ့အဲ့တော့ဘာတွေလက်ဆောင်ပေးမလဲပြဒီနေ့မှလည်းပြပြပေးပါဦးဟုတ်ကဲ့ပါ9000ဟုတ်9000အထက်ဝယ်ယူသူပါဆိုရှင်ဒီနှစ်ဘူးကိုရရှိမှာအော်ဟုတ်ပြီဒါလေးကဟုတ်9000အထက်ဝယ်ယူသူရရှိမှာပါဒါကတော့ baby ပေါင်းတာပါအော်ဟုတ်ကဲ့ပါဒါကတော့တသိန်းဘူးအထက်ပါတသိန်းဘူးအထက်ဆိုရင်တော့ဘောင်းမြန်သေးပါနော်နှစ်ဖက်လာသေးကိုရရှိမှာဖြစ်ပါတယ်ဒါတော့တသိန်းဘူးနဲ့အထက်ဝယ်ပြီး customer တွေအတွက်ပေးမယ့်လက်ဆောင်လေးပါဗျာနော်ဟုတ်ကဲ့ပါဒါကလက်ဆောင်အစီအစဉ်ပါပထမအလုံးရောင်းချပေးမှာကတော့ခေါင်းပဲဖြစ်ပါတယ်ဒီခေါင်းကဆိုရင်ဒီမှာ micro silicone ပေါ့နော် micro fiber နဲ့ silicone သားအောင်မရောပြီးတော့အစစ်စစ်တခွဲခဲမှာခွဲစိတ်ပြီးတော့ခွဲစိတ်ပြီးတော့ထိုင်ရရှိနိုင်အနှင်းလေးနဲ့ပြည့်စုံထားရပဲဖြစ်ပါတယ်ဒီနည်းလေးကဆိုရင်ဒီမှာတာမန်ဆိုရင်တော့အမြင်အသုံးပြုနေကြတာຫມို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ຫມို့အသုံးပြုပါတယ်ဒီခေါင်းကဆိုရင်ຫມို့အစားထိုးသုံးတာဟုတ်ပါဘူးဘာကြောင့်လဲဆိုရင်ຫມို့လို့ထင်ရတာပေါ့နော်ဒါຫມို့လုံးဝမဟုတ်ပါဘူးဟုတ်ကဲ့ပါဘာကြောင့်ຫມို့အစားထိုးအသုံးပြုတင်လာလဲဆိုရင်ຫມို့ခေါင်းကဆိုရင်ကြာရှည်ရေရှည်သုံးတဲ့အခါမှာချွေးရိုက်အိုက်လာပြီးတော့ရှော့ဝါပြုရတယ်တကယ်ဝါခက်ခဲပါတယ်ပြီးတော့ຫມို့လို့ပါဆိုအနက်နေပါလားဟုတ်ကဲ့အနက်နေပါထွက်ပြီးတော့ဒီတိုင်းချက်ပိန်ဖြစ်သွားအိုက်လာတော့ဝင်ပေါ့နော်ရှော့ဝါကလည်းတကယ်ဝါခက်ခဲအသုံးပြုရတယ်ရေရှည်မှာအဆင်မပြေဘူးဒါကြောင့်ຫມို့ဒီမှာကိုရေရှည်အဆင်မပြေနဲ့အသုံးပြုမယ်ဆိုရှင်ဒီလိုခေါင်းမျိုးတွေရွေးချယ်တင်ပါတယ်။ဘာကြောင့်လဲဆိုရင်ဒီခေါင်းမှာဆိုရင်ဒီအမြင်လေးဒါလေးကတော့ micro fiber နဲ့ silicone အနှဲငယ်ကိုရောပြီးတော့မှအစစ်စစ်ပေါ့နော်။တခွဲပြုစုထားရဲပြီးတော့မှအစစ်စစ်ပေါ့နော်မှုတွေကိုတတ်ထားရဲဟုတ်ကဲ့ပါ။ပုံဝါးရုံတက်ထားရဲပေါ့နော်အမြင်လေးပဲဖြစ်ပါတယ်။ဒီအမြင်လေးညီမတို့ပြုတ်ထားရဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ပြီးတော့ဒီခေါင်းလေးကဆိုရင်ယူညီမတို့လက်နဲ့ချုပ်ထားလုံးဝမဟုတ်ပဲနဲ့ပေါ့နော်။ဟုတ်ကဲ့ပါ။ကိုရီးယားနေပညာနဲ့ဆက်တင်နဲ့ပိုတက်ထားရဲပြီးတော့တကယ်ခြေသားစစ်စစ်တွေအသုံးပြုပြီးတော့ချုပ်လုပ်ထားတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုရင်ကျဲမိုင်မဖောက်ပြဟုတ်တယ်ဗျာเนาะကျွန်တော်တို့ခေါင်းရဲ့ပုံစံကိုကြည့်လိုက်တဲ့အခါခေါင်းကကျွန်တော်တို့တခြားခေါင်းတွေနဲ့မတူတော့ဗာလဲဆိုတော့နည်းနည်းလေးဟုတ်ကဲ့ပါဟိုကချုပ်ထားတဲ့ပုံစံလေးလည်းကျွန်တော်တို့အများမိုက်တယ်နောက်တစ်ခါကျတော့ဟိုအိတ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ခေါင်းဟိုတင်ကြည့်လိုက်တဲ့အခါမှာတကယ်တက်တောင့်တက်တာနဲ့ရောခေါင်းကခေါင်းကိုနေတွားပြီးနေဝင်သွားတဲ့ပုံစံမျိုးလေးဟုတ်ပါတယ်ဟုတ်ဒီမှာခေါင်းတုံးကလည်းအရေးကြီးတယ်ဘာကြောင့်လဲဆိုတော့ဒီမှာတနေ့တိုင်အိတ်ဆက်တဲ့အခါမှာပြင်းပြမှုတွေရှိရယ်လေအဲ့ဒါမှာဆိုရင်ခေါင်းရဲ့မာနေရဲ့မကောင်းဆိုရင်ကိုယ်တိုင်ကျန်းမာရေးလည်းထိခိုက်စေတယ်ဒါတည်းဟိုဆက်လွဲတာတော့အုံလွဲတာနော်စသဖြင့်ရောဟုတ်ကဲ့ပါဟုတ်ချင်ပါပြီပေါ့တယ်ဆိုတော့လေခေါင်းမတက်ဟုတ်ကဲ့ပါနော်ဒါကြောင့်မလို့ခေါင်းကောင်းကောင်းတစ်လုံးကိုရှိတင်ပါတယ်ဟုတ်ကဲ့ပါတနေရုံသွားတာလို့ရှာပြီးချိုးဆိုပြင်မှန်းကြတယ်ညလုံးမှာဆိုရင်ကောင်းကောင်းမို့ညှိချိုင်းနဲ့အိပ်ပြောတင်တယ်ပေါ့နော်အဲ့လိုချိန်မှာဆိုရင်မကခေါင်းတော့ကောင်းကောင်းရှိနေဖို့လိုအပ်တယ်ဟုတ်ကဲ့ခေါင်းမကောင်းလို့ရှိရင်လည်းလုံးဝအိပ်ပြောခြင်းကိုမဖြစ်စေဘူးပေါ့နော်အဲ့ဒါကြောင့်မလို့ခေါင်းတစ်လုံးကောင်းကောင်းရှိနေမယ်ဆိုရင်ညမှာညှိချိုင်းအိပ်ပြောစေမှာပါဒါကြောင့်မို့သုံးဝိုင်းကက်ချာမာရီကိုလည်းအစင်ပြောင်းလို့ညီမကညှိညံ့လေးနဲ့ပေါ့နော်တတောက်တတာလေးအိပ်ပြောစေအောင်ဆိုပြီးတော့ဒီကိုရီးယားခေါင်းလေးကိုရောင်းချပေးရဖြစ်ပါတယ်ဟုတ်ကဲ့ပါဒီခေါင်းလေးမှာဆိုတော့14ပါတယ်ပေါ့နော်14ပါတယ်ဒါလေးကတော့ကျွန်တော်တို့ဒီဈေးလေးအထဲထဲမှာထည့်ထားတယ်ခုနကဟုတ်ပြီပါဘူးသူတို့ဈေးအနေနဲ့မှုခေါင်းလိုမျိုးမဟုတ်ဘူးဟုတ်ကဲ့လျှော်လို့ရတယ်လျှော်တဲ့အခါမှာဆိုရင်လည်းဒီခေါင်းတစ်ခုလုံးကိုအဝတ်လျှော်ဆက်ထဲကိုထည့်ပြီးလျှော်လို့ရတယ်ခေါင်းတစ်ခုလုံးအဝတ်လျှော်ဆက်ထဲထည့်ဟုတ်ကဲ့ပါအချိန်ရလည်းတင်းရပဲပေးရတယ်မှုခေါင်းလိုမျိုးပေါ့နော်ဒီမှာအချိန်တစ်ပတ်လောက်ကျောင်းစောင့်စီရပြီမလိုတော့ပါဘူးဟုတ်ကဲ့ပါရှင်နော်နောက်တစ်ခုအနေနဲ့ကျွန်တော်ဒီတစ်လောက်ကဒီခေါင်းမှာနောက်ထပ်ထူးခြားချက်တစ်ခုကတချို့ကျွန်တော်တို့ပေါ့နော်တော်တော်များများအခုအသုံးပြုနေတဲ့ခေါင်းတွေကကျွန်တော်အိတ်တဲ့ခါရွာမှာဆိုရင်ကြာဝါတဲ့ခါမှာခေါင်းကြီးကပြပြကြီးဖြစ်သွားတယ်နော်ချွေးစားတော့တောင်လို့ကျွန်တော်ဖြစ်တတ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီကောင်းမှာလုံးဝမဖြစ်ပါဘူး။လုံးဝမဖြစ်စေပါဘူး။ပြီးတော့အကောပုံမှန်တင်ချုပ်ထားတဲ့ဒီအသား။အသားလေးရဆိုရင်လည်းဒီမှာခြေသားဆစ်ဆစ်နဲ့ချုပ်ထားတာဖြစ်ပါရဲ့။ခေါင်းကရေရှိမှာအုံးတဲ့အခါမှာကိုယ်တတောင့်တာဖြစ်ပြီးအေးအေးကြမ်းကြမ်းလေးအိပ်ပြောဖို့လိုတာပေါ့နော်။ဒါကြောင့်ညီမတို့ကဒီခြေသားလေးနဲ့ချုပ်လုပ်ထားတာပဲဖြစ်ပါရဲ့အပေါ်အထက်ကိုပေါ့နော်။ဟုတ်ကဲ့ပါ။ရေရှိအိပ်တဲ့အခါမှာလုံးဝချွေးပူလောင်ခြင်းပေါ့နော်။ခေါင်းပူလောင်ခြင်းဒီလိုမျိုးမဖြစ်အောင်ချုပ်ထားတာဖြစ်ပါရဲ့။ဟုတ်ကဲ့ပါ။ဒါဆိုရင်ဒီခေါင်းကဆိုဒီမှာကိုရီးယားနေပညာနဲ့လည်းတုံ့ပြန်ထားတယ်။ပြီးတော့အပေါ်ရန်အသားကလည်းခြေသားဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်။ဒီကျန်းမာရေးအတွက်လည်းကောင်းမယ်။အရှင်ဘသူကအသုံးပြုပြီပေါ့နော်။ဟုတ်ကဲ့ပါ။အဆင်ပြေစေရခေါင်းလေးဖြစ်ပါတယ်။ဟုတ်ကဲ့ပါ။ तू ကအဆင်ဆင်ပေါ့နော်။ဒီရင်မှာပါရပုံမွှားရီကိုလည်းတတ်ထားကြကြောင့်မို့အခုခုနှစ်ခါပြောသလိုပဲဒီခေါင်းကြောင့်ဖြစ်ပေါ်လာမယ်ပေါ့နော်။ပုံမွှားရီကြောင့်ဖြစ်ပေါ်လာမယ်မျက်နှာ allergic ဖြစ်တာပေါ့နော်။ဒီလိုမျိုးအနေနဲ့လုံးဝမရှိစေအောင်ဆိုပြီးတော့ तू ကအဆင်ဆင်ဒီထဲမှာပါဝင်တဲ့ပုံမွှားရီကိုတတ်ထားရပဲဖြစ်ပါတယ်။ဒါကြောင့်မို့ကျန်းမာရေးအတွက်လည်းတကယ်ကိုမှညှို့တဲ့ခေါင်းပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုရင်ခေါင်းဆိုင်ရောဒီမှာတကယ်
ဒီကောင်ကဆိုရင်ဒီမှာကိုရီးယားနေပညာလည်းတောင်းမှုထားရပြီးတော့ဘယ်လိုမျိုးကျွန်တော်ထုတ်လုပ်ထားရလဲဆိုတော့ဒီဖိုင်လေးပြချင်ပါတယ်။ဟုတ်ကဲ့ပါဒီဖိုင်လေးရှင်ရဖိုင်ကျမဆိုရင်ဒီမှာကိုရီးယားပေါ်တော့တော်ပြီးတော့မှဘယ်လိုမျိုးဒီကောင်တလုံးရရှိလာအောင်ဘယ်လိုမျိုးထုတ်လုပ်ထားရလဲဆိုတော့တော်ပြီးရေးကူးထားရပဲဖြစ်ပါတယ်။ဟုတ်ပါတယ်။ဟုတ်အမှုကောင်းပါတော့ဆောက်ကောင်းပါဆိုရင်ဒီတိုင်းမှုပဲအစီအပိုင်းထုတ်ပြီးတော့ဒီထဲကိုအလွယ်တကူထည့်ပြီးအသုံးပြကြပါဘူးဒီမှာဆိုရင်ခေါင်းကျန်းမာရေးနဲ့ငွေတဲ့ခေါင်းကလုံးရရှိလာအောင်ပေါ့နော်ဘယ်လိုလုပ်ရလဲဆိုတော့တို့ပြထားရပဲဖြစ်ပါတယ်ဟုတ်ကဲ့တကယ်တကယ်ဒီထဲမှာရရှိလာရင်အနေနဲ့ရရှိဖို့ကလောက်ခါမျိုးပဲပေါ့နော်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဒီမှာ ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဒီမှာမိုက်ခရိုဖိုင်ဘာနဲ့ဆီလီကွန်အနေနဲ့ရောရောပြီးတော့မှာတကယ်မှာပြည့်စုံပြီးတော့မှာမှုဒီထဲမှာပါဝင်တဲ့ပိုးမောရောအဆင့်ဆင့်တက်ပြီးတော့မှာရရှိလာရဲ့အနေလေးနဲ့ထုတ်လုပ်ထားရအောင်ပြသထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါဆင်းတော့ဈေးနှုန်းလေးညညာပေးပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုက်ကတော့အသုံးမျိုးရှိပါတယ်
ဖြစ်ပါတယ်။အကြီးဆုံးဆိုင်ဖော်တက်စတန်တဲ့ဆိုင်ပေါ့နော်။သူကရောဇင်းနှုန်းက1,200ချက်ဖြစ်ပါတယ်။သူရဲ့ဆိုင်ကရော19ချက်ဖြစ်ပါတယ်။ဟုတ်ပြီ။ဟုတ်ကဲ့ပါအကိုဒါဆိုရင်ခေါင်းဝယ်လာမဟုတ်တယ်မဟုတ်ဖြစ်လုံးတယ်လေ။ဟုတ်ပါတယ်။ဟုတ်ကဲ့ပါ။ဖြစ်လုံးလေးလည်းပါဒီပါ။ โอเคไอ้เราพัดลงของเราจริงๆเนาะพัดลงอ่ะปอปายปะปายปုံแบบนี้ก็ไม่รู้อ่ะเนาะโอเคพัดอ่ะยามใหม่เลยอ่ะโอเคพัดลงเนี่ยซีนตรงอ่ะ1,600ใบไปอ๋อโอเคว่ะทีนี้มาส่วนอีมาโอ้ชิ้นกูเลยป่ะเนาะฮะลิ้นนี่ปิอะเท่มันนี่เนี่ยซีน ຫນຶ່ງຫນຶ່ງຊິຖອງໄດ້ຢາມາອໍຊິຖອງໄດ້ຢາມາໂອເຄວ່າຕ້ອງຖອງນັ້ນສຸຍຕ້ອງຖອງໄດ້ຢາມາບາໄດ້ແມ່ປະຖົມອົງເວີຍຊິຍောက်ໄວ້ຢາມາຫມົດລູອເມຍໝາຍໄວ້ບາຊິຍောက်ໄວ້ຊິຍောက်ໄວ້ລະສອງແນ່ໂອເຄວ່າອພິຸມາໃຈແດ່ໂຕດີອະເສັດຊິຊິບາໄດ້ອໍດາດີຍາຈະອະພິຊິເລຍາຈະອະເລັດໄຊແນ່ໂຕໄປບໍນໍສິດເສັດໄດ້ບາໂຕອາຈະຕ້ອງຕັດຖອງຈັນແນ່